พระสงฆ์ก็รับญาติโยมเล็ดแต่ตัวทุ่งอ่ะเตียดเวปีใดปีใดริยาด้วยญาติว่าพี่บอกลาจัดเลยสุดเตียนานิกะเทศนาญาณานุตารีนาเทศนาญาเส้นไล่ติพิญญาณเบ็ดเด็ดว่ามีมีญาณกูเบ็ดตุมาเปียงชิวกันพี่เด็กขนาบอดุตาพี่อันเวปุลุท้าโตเจ้าญาณอุตรังโหติในปังกูมีในเด็กญาณเส้นตุเจ้าเจ้ามีแต่ตัวยาลีดอีขอเด็กแต่งยังก็ขนาดเป็ดเล่ท่าจ่าลุดยาดูยาตัวจ่าดาลุทักทัศยาจีก็ต้องตัดยาบาดเลยอีเอริทักทัศยาจีเอสก้าคูท้าวท้าบิดาพุ่งยิ่งเจริญรสเชนเอกามาปันดิตามุกุชาโรพยาจีก็เลยนาคาเตียนาจ่ายังก็รอขนาดเป็ดเล่ท่าจ่าลุขนาดขนาดไม่หาโรมุกเอเดมาหูลาอีพุ่งยิ่งเลยที่ได้มาเป็นตันตุนาถาตาดูกรรมนติกรอถาลุตันตุนาถาคุหอมเดียกุนาเสจากุลโลตาดูกรรมนติกรอถาโยนันดุบอมะมันใช่เอายังไกลจากุลโลลุธรรมันตรีปีไตตุมบาเรพุ่งยิ่งพอพี่ดูลากันเลยอุตส่าห์ขันดาเป็นภาษีเดียวขันดางาบากับดุริมยาบาลียูเป็นขันดาวิรเนขันดาอินเยขันดาจิงคาเรขันดาวิญญาณเนขันดาเป็นบาลีเขาได้ยูเป็นขันดาวิรเนขันดาอินเยขันดาจิงคาเรขันวิญญาณเนขันดางาบาหมดละโอเคเดี๋ยวสาวก็จะจีบอยู่ป่ะโอ้ยูเป็นขนาดสุดากะพบยันแต่เด็ดบอดยาเด็กก็สู้ยุ่งทารามูละวันนั้นขนาดก็ขันจะแต่เด็ดบอดยาด้วยเนาะทีนี้ขนาดก็มาด่าแต่เด็ดบอดยาด้วยทีนี้ขาเรขนาดก็รู้สิสออาทุแต่เด็ดสิรนาคูอุบิวตัวสิรนางาเสสูบโอเคเนาะวิญญาณเนขนาดสุดากะติดแต่เด็ดบอดยาเกลี่ยดีกูยันเนสู้ยุ่งทาราเขาได้หมดละเอ้ากูขันดางาปะยูเป็ดขันดาวิรเนขันดาตินเยตินคาร์ขันดาวิญญาณเนขันดาขันดางาปะหมดละเขาได้อุจุอุจักะทบเปียนตัดเด็ดบอดยากูพิจารณาเต็มยุทธภพผิดเดพอบยันเนปยองล้วยเดสุดะตบอดยาเดกูอะกงลุสุยงปิรปิมิโรขนากูจิเลสมาทุกขณะกูมาอะมิอสาบอง5กูสิดาบออาลุงพ่อญีโดตะกาธรรมโตกูขณะกูเปลี่ยนจิไลโตมาอะมิอสาบอง5မျိုးสิดาบอ5မျိုးกว่าพอบยันปยองล้วยปิสีณีเดตบอเตยาฤอะกูပြောถ้าတော့5မျိုးဆိုလို့ဒီမဲ့เอองาผุปုံးปะตาผ่องเปลี่ยนปัจจัยแต่ๆอุสยุคก็แลผ่องเปลี่ยนปัจจัยดาเปเวทนาก็แลผ่องเปลี่ยนปัจจัยดาเปตัญญาก็แลผ่องเปลี่ยนตินคาระก็แลผ่องเปลี่ยนปัจจัยดาเปโหวิญญาณสุดะสิทธิ์ก็แลผ่องเปลี่ยนปัจจัยดาไอ้ที่ผ่องเปลี่ยนปัจจัยนี่แต่ไข่ตังโกอกลงเต็งอยู่ไล่ญาณเนี่ยเต็งสุยุบไปแล้วไอ้อุสาโกผ่องเปลี่ยนตัดแต่อุสุโหลตะสุสุไล่ป่ะအကုန်လုံးဒီ5မျိုးလုံးဖောက်ပြန်ကြတာပဲမဟုတ်လား5မျိုးလုံးပေါ်ပြီးတော့ပျောက်ပေါ်ပြီးတော့ပျောက်ဒီသဘောတည်းမဟုတ်လားအကုန်လုံးကိုသိယူလိုက်ပါယုတ်ရောဝေဒနာရောတင်ညာရောသင်္ခါရရောဝိညာဏရောအကုန်လုံးပေါ်ပြီးပျောက်ပေါ်ပြီးပျောက်ဒီသဘောတည်းမဟုတ်လားဟုတ်တယ်အဲ့ဒီပေါ်ပြီးပျောက်ပေါ်ပြီးပျောက်ဆိုတဲ့သဘောတွေဟူသမျှဖောက်ပြန်တာတည်းမဟုတ်လားအဲ့ဒါတွေကိုဘာခန္ဓာယူပက်ခန္ဓာဒီလိုလောက်ပါနော်ผ่องเปลี่ยนเปียงด้วยได้อุสาริหุติเนี่ยปาขันธาอยู่เป็ดขันธาဟုတ်တယ်อยู่เป็ดขันธาပြီးတော့ခံစားတတ်တဲ့သဘောကိုဝေဒနာခန္ဓာခံစားတယ်လို့ဘာသာပြန်တာပေါ့ခံယူတယ်အာယုံရဲ့ကောင်းမကောင်းကိုခံယူတဲ့သဘောရှိတယ်လေ
เอรากูคันซาเดลุบเดฮดิงามิวเดมดิคันาเดมาคันซาเดตบอเลปาติราบอเอราดิกูสู้ยงบิโดปาคันดาเวเรเนคันดาตุเลปอเปียวปอเปียวตุเลมอลาปอเปียวปอเปียวผิดเป็ดผิดเป็ดผิดเช็คไข่จาโรปาคันดาอยู่เบกคันดาคันซาเดขาจาโรเวเรเนคันดาโอตุเลมัตตาตาเปดากะผิวดากะอนิวดากะอวาดากะอนิมัตถะเลยสุดท้ายมัตตาถัดเด็ดตัวเลยชีวิตเนาะที่มัตตาเด็ดตัวเดียวสู้เงี้ยเนี่ยสู้ยงไปตัวปากขันดาทีเนี้ยขันดาสุดท้ายงาเส้นนับบาชีเนี่ยนับบาหูขวัตบีบีเนาะแต่เราจะอันเดียวไอ้ที่งาเส้นมาสีรนาข้าวเสาเนี่ยสีรนาสีรเด็กที่ลุกตะกันตาลุกตะชาตามลุตู้กูลุกตะกันตาลุดิ้งขาระนั่นไม่บีทาระศีรนาคลีโอลีติงคาราลุนัมเมปีทาเรเอดิติงคาราลุนัมเมยาเรศีรนาศีรติคลีคองซองเน50อสุโกจารติงคาเรคันดาบาเรโดติงคาเรคันดาปิโดพุงยิโดตันตังคานาเรมาติตัดเดตบอดยาคลีเลบอบอลาเรมอลาเอดิติตัดเดตบอดยาคลีจารวิญญาณเนคันดาติดแต่ตัวเดียกันเลยสู้ยกไปด้วยตู้ผ้าขันดาเวียนเนคันดาติดแต่ตัวเดียกันเลยบ๊อบีเปียวบ๊อบีเปียวบ่ล่ะไอ้ที่บ๊อบีเปียวพี่นี่แหละใครตามผ้าขันดาอยู่เบกขันดาถ้าเป็นมาเลยป่ะดีไหมอุตส่าห์มีนาเอาหนักควักลิงอารมณ์ปีอะไรป่ะพงศ์ยูอารมณ์ตระการมาดูตานามางามิวบ่ล่ะงามิวก็พบยันแต่ตัวเดียกันเลยสีเดขันซาแต่ตัวเดียกันเลยสีเดมัตตาถัดเดตบอดมิวเลยสีเดจันเดอุสากาศีรนาคังซองเนเสสวาตุถัดเดศีรนาคังซองเนมิวซา50เลยสีเดติถัดเดมิวซาတွေလဲပါတယ်ဒီလိုမဟုတ်လားအဲ့ဒီလိုဒီပြန့်နှံ့နေတဲ့အနေဖောက်ပြန်ပြောင်းလဲထားတဲ့ဥစ္စာတိမ့်ယုံစုလိုက်ပါ5မျိုးလုံးဖောက်ပြန်တယ်မဟုတ်လား5မျိုးလုံးဖောက်ပြန်တဲ့ဥစ္စာတိမ့်ယူပြီးတော့ဟဲ့ဒီမှာတဇုစုညံ့နေเนาะထဲဒီဥစ္စာကဖောက်ပြန်တတ်တဲ့သဘောတွေဒုဒုခန္ဓာထဲမှာဖောက်ပြန်တတ်တဲ့သဘောတွေရှိတယ်။အဲ့ဒီဖောက်ပြန်တတ်တဲ့သဘောတွေကိုစုယုံပြီးတော့ဘာခန္ဓာ၊ယူပက်ခန္ဓာဖောက်ပြန်တတ်တဲ့သဘောတွေယူပက်ခန္ဓာဆိုတာဖောက်ပြန်တတ်တဲ့သဘောတွေဟုတ်ကဲ့နော်ပြီးတော့ခံယူတတ်တဲ့အာယုံကိုကောင်းတယ်မကောင်းဘူးခံယူတတ်တဲ့သဘောတွေကြတော့ခံစားတယ်ပြောတာပေါ့အလုံးဒီထက်ပါရှိတဲ့ဥစ္စာတွေခံစားတတ်တဲ့သဘောတရားတွေကိုညာနဲ့စုယုံသိမ့်ပြီးတော့သူတို့တွေကိုဘာခန္ဓာဝေဒနာခန္ဓာမှတ်သားတတ်တဲ့သဘောတွေလည်းဒီအလုံးကိုတဲကစုယုံပြီးတော့မှတ်သားတတ်တဲ့အုပ်စုဆိုတဲ့အနေနဲ့ဘာခန္ဓာတင်ရခန္ဓာဟုတ်ကဲ့နော်ကြံတဲ့စေတနာဥပ္ပုတဲ့ကြံတဲ့စေတသိက်တွေကြတော့ဘာခန္ဓာသင်္ခါရခန္ဓာသိတတ်တဲ့သဘောမပါဘူးလားအဲ့ဒီတိတတ်တဲ့သဘောတွေကြတော့ဗာခန္ဓာတိတဲ့အခိုက်ဝိညာဉ်နဲ့ခန္ဓာပေါ့ဖောက်ပြန်ပစ္စည်းသွားတဲ့အခိုက်ကြတော့ယူပက်ခန္ဓာပေါ့ဟုတ်ကဲ့နော်အော်အော်အော်ဒါကိုကြည့်တော့အဖြစ်ဘုန်းကြီးတို့တရားဓမ္မတွေခန္ဓာဆိုတာအတုံးခဲကြီးရဲ့လို့မရှိဘူးခန္ဓာဆိုတာအတုံးခဲကြီးရဲ့လို့မရှိဘူးတကယ်လှုပ်လိုက်တော့စုလိုက်တော့နော်သူအုပ်စုနဲ့သူလှုပ်လိုက်တဲ့အခါကြတော့လေเออตรงแค่ใหญ่แล้วไม่ชื่อปู่ที่แท้ตะบอง5မျိုးရှိတယ်ဒီလိုမဟုတ်လားตะบอง5မျိုးဖောက်ပြန်တတ်တဲ့ตะบอခံစားတတ်တဲ့ตะบอမှတ်သားတတ်တဲ့ตะบอစိတ်စောအတုတ်တဲ့စေရနာအဥပ္ပုတဲ့စေတသိက်တွေตะบอပြီးတော့တိတတ်တဲ့ตะบอလို့ตะบอ5မျိုးပါတယ်မဟုတ်လားအဲ့ဒီตะบอ5မျိုးကိုတစ်မျိုးတစ်မျိုးစီတပုံတပုံညံတဲ့ပုံပုံပြီးတော့ထားပြီးတော့ခန္ဓာ5ပါဟုတ်တယ်မဟုတ်လားခန္ဓာ5ပါးကဘယ်သူတွေတို့ယူပက်ခန္ဓာတင်ရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ဒါလို့မဟုတ်လားဟုတ်ပြီခန္ဓာ5ပါးရှိတယ်အဲ့ဒီခန္ဓာ5ပါးကိုတတိပဌံ4ပါးနဲ့များပုံမယ်ဆိုရင်အဥဆုံးဖြစ်တဲ့ရုပ်ခန္ဓာကကာယ ानु ပတနာတတိပဌံထည့်ရလေနောက်မှထည့်ရအောင်กายานุปัตตนาตติสติปัฏฐานออกมาแท้ได้ยะเนาะกายานุปัตตนาเราไปถามมั้ยเนาะขันธ์ษาตัดแต่ตบจ้ะတော့เวทนานุปัตตนาอ้อเต
ติญญาเนี่ยติงคารันนคุบองโอธรรมานุปัตนาติตัตเตสิกขิจะดอกสิทธานุปัตนาสรุปว่าขณะ5บามุล่ะอยู่เป็ดขันธาเวทนาขันธาติญญาขันธาติงคาระขันธาวิญญาณะขันธาสรุปว่าขณะ5บา5บงชิดาเนาะอกุตติปทาน4บงเนี่ยปุ่มเหมเนาะเอลสรอุดมผิดแต่ยุคกะกายานุปัตตนาดุติยาผิดแต่เวทนาด้วยจ้ะเวทนานุปัตตนาตัตติยาผิดแต่ติญญาขันธ์และสรุฐะผิดแต่ติงขารขันธ์นะคู่บ้องกะธรรมานุปัตตนาปิสมะผิดแต่สิทธิ์กะสิทธานุปัตตนาอนุปัตตนาเป็นคู่รุบดุเดโตกายานุปัตตนาเวทนานุปัตตนาธรรมานุปัตตนาสิทธานุปัตตนาตติปัฏฐานสุดะสกลุงนี้ตะลุงถัดดูมาสวยกายานุปัตตนาตติปัฏฐานเวทนานุปัตตนาตติปัฏฐานธัมมานุปัตตนาตติปัฏฐานสิทธานุปัตตนาตติปัฏฐานโอเคเนาะเอ้อตรุตติปัฏฐาน4บาเนี่ยปုံเห็น4บုံผิดตาละบ่ดีแท้มาย้วยอ่ะมั้ยเด้งาเนี่ยเป้อปုံเนี่ยไล่ตะเลยสร้าดิกูกูกูเชิงจีญาณทายดล่ะแท้ดล่ะงาญาณทายเนี่ยงาญาณทายเนี่ยหุบพี่งาโลบะก็มาล่ะไม่มาปูล่ะโลบะที่แลมาป่าโหอ่ะลุจินดาลุจินโหอ่ะยาจินดายาจินทีนี้ส่วนญาณทายพี่တော့โลบะมาญาณทายพี่တော့โลบะมาส่วนอู้ซงผิดแต่ยุคกายานุปัตตนาเนี่ยไล่ตาบ่ไอ้ปุคคหากายานุปัตตนาตติปัฏฐานไอ้ဥစ္စာเนี่ยไล่တယ်ညာထိုင်းပြီးတော့โลภะညာရင်กายานุปัตตนาตติปัฏฐาน4ปုံปုံထားတယ်เนาะจ่อไล่2ปုံงูจ่อไล่โหနောက်ဆုံးปုံตั้มเลยสิทธานุปัตตนาตั้มเลยเนาะปุคคโฉิงจีညာထိုင်းดล่ะแท้ดล่ะညာထိုင်းတယ်ทิฏฐิก็ไม่มาปูล่ะများပါตัตตะอุสิฏาตักกายาทิฏฐิတွေလည်းများပါဆိုညာထိုင်းပြီးတော့ဒိဋ္ဌိများညာထိုင်းပြီးတော့ဒိဋ္ဌိအဲ့ဒါလို့ဆိုရင်တော့စိတ်တာနုပတနာတတိပ္ပံဒါနဲ့လိုက်တာပေါ့ဩဩဩညာထိုင်းပြီးတော့လောဘအများရင်ကာယနုပတနာတတိပ္ပံညာထိုင်းပြီးဒိဋ္ဌိများရင်စိတ်တာနုပတနာတတိပ္ပံညာထိုင်းတဲ့သူတွေပေါ့ဟုတ်တယ်ထိုင်းတဲ့သူတွေထူတဲ့သူတွေကိုကိုကိုချင်းကြီးတိတာပေါ့နော်ညာလည်းထိုင်းတယ်လောဘလည်းများတယ်ဆိုရင်ကာယ ानु ပတနာတတိပ္ပတာညာလည်းထိုင်းတယ်ဒိဋ္ဌိတွေလည်းများတယ်ဆိုရင်စိတ်တာ ानु ပတနာတတိပ္ပတာကိုနဲ့လိုက်တဲ့အရှုခံတရားဟာလေအဲ့ဒီလိုက်တဲ့ဥစ္စာရှုမှလည်းများများဖြစ်ပျက်တွေပေါ်လွယ်တယ်နောက်တကချင်းကြီးအလဲကောင်းနှစ်ပုံကိုသွားမယ်ကိုကိုကိုညာထိုင်းသလားထက်သလားချင်းကြီးညာထက်တယ်အရာရာထက်ထက်ပြင်းပြက်ပဲကြောင်းမယ်ဆိုလဲ1 2 3ဒီလိုအထက်ပိုင်းဆိုင်ရာအမှတ်တွေများတဲ့ဘက်ကသူကနေတာအင်းညာထက်တယ်ကိုကိုကိုချင်းကြီးလေအင်းလောဘကောမများဘူးလားလောဘတည်းလည်းများပါမလှခြင်းပါခြင်းကြွားခြင်းဟိုအရာခြင်းဒါရာခြင်းမပြီးနိုင်ဘူးလေအင်းညာလည်းထက်တယ်လောဘတည်းလည်းအဲသူဆိုရင်ညာလည်းထက်တယ်လောဘလည်းများတယ်ဆိုရင်တော့ဟဲ့ဒီဝေဒနာနုပတနာတတိပဋ္ဌာန်ဒါနဲ့လိုက်တယ်တဲ့ဩဩညာထက်ပြီးတော့လောဘများရင်ဝေဒနာနုပတနာတတိပဋ္ဌာန်နောက်တစ်ခါချိန်ကြီးညာထိုင်းသလားထက်သလားထက်တယ်ဒိဋ္ဌိအေးလောဘကောမများလားမများဘူးလားလောဘလည်းသိမများပါဘူးဆိုရင်ညာထက်ပြီးတော့လောဘနေပါတာပေါ့ညာထက်ပြီးတော့လောဘနေပါတာအဲ့လိုဆိုရင်တော့ဓမ္မာနုပတနာနဲ့လိုက်တယ်ဘာနဲ့လိုက်တော့ဓမ္မာနုပတနာဆိုတာအဖြစ်အပျက်တွေပြောတာလေသစ္စာတရားတွေဓမ္မာနုပတနာနဲ့လိုက်တယ်ဒါပြအလဲကောင်းနှစ်ပုံကညာထက်တဲ့သူတွေပဲညာထက်ပြီးတော့လောဘများရင်ဝေဒနာနုပတနာတတိပ္ပတာညာထက်ပြီးတော့အဲဘာတဲ့တို့လောဘနေပါရင်ဓမ္မာနုပတနာတတိပ္ပတာလေးပုံရှိတဲ့အလဲကောင်းကနှစ်ပုံကညာထက်တဲ့သူတွေပေါ့ဘေးနှစ်ပုံကညာထိုင်းတဲ့သူတွေပေါ့ဟုတ်တယ်လား
ပြန်ပြောဥမယ်လေညာထိုင်ပြီးတော့လောဘများရင်ကာယ ानु ပတနာတတိပ္ပံညာထိုင်ပြီးတော့ဒိဋ္ဌိများရင်စိတ်တာ ानु ပတနာတတိပ္ပံဒါကညာထိုင်တဲ့သူတွေပေါ့အလဲနှစ်ပုံသွားမယ်ညာထက်ပြီးတော့လောဘများရင်ဝေဒနာ ानु ပတနာတတိပ္ပံညာထက်ပြီးတော့လောဘနေပါရင်တတိပ္ပံအလဲကောကနှစ်ပုံကညာထက်တဲ့သူတွေပေါ့ဟုတ်တယ်ကိုတိပါတဲ့ငါဖဲထဲကလည်းအဲ့ဒါလိုချိန်ကြည့်ပြီးတော့ကိုနဲ့လိုက်တဲ့ကမ္မထံရွေးတဲ့ဟုတ်ကဲ့နော်မှန်ပါဗျာအေးအဲ့ဒါလိုပါအဲ့ဒါလိုရှိတဲ့အ ਨੇ ဒီကနေ့ပထမဆုံးအပုံကိုစပြောမှာနော်ပထမဆုံးအပုံကညံထိုင်ပြီးတော့လောဘများတဲ့ဟုတ်တယ်မဟုတ်လားညံထိုင်ပြီးတော့လောဘများတာဆိုတော့ဘာနဲ့ kait တော့กายานุปัตตนาตริปตะกายานุปัตตนาဆိုတာရှုပ်မဟုတ်လားกายานุปัตตนาဆိုတာရှုပ်ဟုတ်တယ်ရှုပ်ဆိုတာรูปမဟုတ်လားรูปဆိုတာผ่องเปลี่ยนตัดตารูปဆိုတာကผ่องเปลี่ยนตัดตาเอตูเนี่ยไล่ตาปอเนาะปฐมสงฆ์อบงาบานุปัตตนากายานุปัตตนาเบลุปุคคุชุอ่ะมั้ยเนาะญาณท้ายပြီးတော့โลภะมีได้ตุริญาณท้ายပြီးတော့လောဘများတဲ့သူတွေအော်အော်အော်အဲ့လိုလူတွေနဲ့လိုက်တယ်တဲ့ဟုတ်တယ်မဟုတ်လားမှန်ပါဗျအဲ့ဒီကမ္မထံကိုရှုရမှာညံထိုင်ပြီးတော့လောဘများတဲ့ဆိုရင်ရုပ်ရှုရမှာပေါ့မှန်ပါဗျဓမ္မပေါ်လွယ်ထင်လွယ်တဲ့ရုပ်ဆိုတာယူပမဟုတ်လားမှန်ပါယူပဆိုတာဖောက်ပြန်တတ်တာယူပဆိုတာဖောက်ပြန်တတ်တာဖောက်ပြန်တယ်ဆိုတာဘယ်လိုဟာတုံးကိစ္စဘေကွေရူပံဝတိတာဘာကြောင့်ရူပလို့ခေါ်ရသလဲလို့ဆိုတော့ရုပ်တိတိခောဘိက္ခူတတ္တမရူပံတိဝုစတိဖောက်ပြန်ပြောင်းလွှဲတတ်လို့ရူပဖောက်ပြန်ပြောင်းလွှဲတတ်လို့ရူပဘယ်လိုဖောက်ပြန်တာတို့တိတေနာဘိရုပ်ပတိဩနေနာဘိရုပ်ပတိမူသောအဖြစ်လဲဖောက်ပြန်ပြတယ်ဤသောအဖြစ်လဲဖောက်ပြန်ပြတယ်ဘုန်းကြီးတို့တွေနေမကောင်းဘူးဆိုတော့ပူလိုက်တာပူလိုက်တာတခါလေပူလင်းလို့ရက်ခတ်ကြပါအောင်ဟဲ့မလုပ်ဘူးလားအဲ့ဒါဖောက်ပြန်ပြတာပေါ့ဘယ်လိုလုပ်ဖောက်ပြန်ပြတာလဲပူးပြီးတော့ဖောက်ပြန်ပြတာဘယ်နဲ့ပူးပြီးတော့ဖောက်ပြန်ပြတချို့ကြတော့လေအေးလုံးလို့ချုံပေးပါအောင်ဟဲ့ချုံပေးပါအောင်ဟဲ့အဖြတ်တက်တယ်ဒါတည်းမဟုတ်လားအေးလုံးလို့ချမ်းလုံးလို့ဒါအေးပြီးတော့ဖောက်ပြန်ပြတာပူးပြီးတော့လေဖောက်ပြန်ပြအေးပြီးတော့လေဖောက်ပြန်ပြတယ်စိကိသာပိစိကိသာယပိရုပ္ပတိဒီဟုတ်တယ်နော်ပိပါသာယပိရုပ္ပတိသာသောအဖြစ်လေဖောက်ပြန်ပြတယ်ยีสาတော့အပြင်လဲဖောက်ပြန်ပြတယ်အစာမို့သိတော့အပြင်လဲဖောက်ပြန်ပြတယ်အဲ့ဒါတွေဖောက်ပြန်တာပေါ့ဘုန်းကြီးတို့တွေခန္ဓာကိုယ်နဲ့ကျင်နေထုံနေကြိုက်တဲ့ခဲတဲ့အောင့်တဲ့အင်းနဲ့မဖြစ်ဘူးလားအဲ့ဒါဘာလို့တာတော့ဖောက်ပြန်တာပူပြီးတော့ဖောက်ပြန်ပြတယ်အေးပြီးတော့ဖောက်ပြန်ပြတယ်ကျင်းပြီးတော့ဖောက်ပြန်ပြတယ်ကြိုက်ပြီးတော့ဖောက်ပြန်ပြတယ်ဒီလိုတွေလေစားပြီးတော့ဖောက်ပြန်ပြတယ်မို့သိပြီးတော့ဖောက်ပြန်ပြတယ်အဲ့ဒါတို့ဖောက်ပြန်ပြပုံနဲ့အမျိုးမျိုးပေါ့ဒီခန္ဓာကိုယ်ကြီးကပဲအမျိုးမျိုးမဟုတ်လားမှန်ပါဗျာအဲ့ဒါတွေဘာဖြစ်တာတော့ဖောက်ပြန်တာအဲ့ဒါလိုဖောက်ပြန်တတ်တဲ့သဘောရှိလို့ရူပဖောက်ပြန်တတ်တဲ့သဘောရှိလို့ရူပဟုတ်ပထမဆုံးအပုံလဲဖောက်ပြန်တာပဲဝေဒနာတွေလဲဖောက်ပြန်တာသင်ညာတွေလဲဖောက်ပြန်သင်္ခါရတွေလဲဖောက်ပြန်စိတ်တွေလဲဖောက်ပြန်တာဟူသမျှသိဉ္ဇုံယူလိုက်ပါသူ့ရုပ်ပြီးတော့တပုတ်ပုတ်ပြီးတော့ညံတဲ့သူ့ကိုဖောက်ပြန်တတ်တဲ့အုပ်စုဟုတ်ကဲ့နော်မှန်ပါဗျာတင်ကြုံယူလိုက်ပါဖောက်ပြန်တတ်တဲ့အုပ်စုစာလို့ကြတော့ရူပဟုတ်ကဲ့နော်မှန်ပါဗျာအဲ့ဒီရူပတွေစုဝေးထားတာကြတော့ခန္ဓာရူပခန္ဓာကာယီလေးတစ်လုံးဆင့်လိုက်တော့ရူပခန္ဓာဖောက်ပြန်တတ်တဲ့အစုအဝေးပေါ့မှန်ပါဗျာအော်တို့တဏ္ဍာမှာဖောက်ပြန်တတ်တဲ့အစုအဝေးရှိတာပဲဟုတ်ကဲ့မဟုတ်လားမှန်ပါဗျာသူတခုတည်းမဟုတ်ဘူးအစားဆုံးတခုတည်းမဟုတ်ဘူးဖောက်ပြန်တတ်တာအကုန်လုံးဖောက်ပြန်တာမဟုတ်လားမှန်ပါဗျာအကုန်လုံးဖောက်ပြန်တတ်တဲ့သိယူယူလိုက်ပါယူပြီးတော့တစုစုတပုံပုံပြီးတော့သူ့ကိုဘယ်လိုခေါ်မလဲရူပဟုတ်တယ်မဟုတ်လားအစုအဝေးဆိုတော့ရူပခန္ဓာဒီလိုမဟုတ်လားမှန်ပါဗျာအော်တို့တဏ္ဍာမှာအဲ့ဓာတ်တွေရှိတာကိုဖောက်ပြန်တတ်တဲ့သဘောတရားတွေတို့တဏ္ဍာရှိတာကိုအဲ့ဓာတ်တွေကိုယုတ်ခေါ်တယ်လို့ပြောတယ်မဟုတ်လားမှန်ပါဗျာဟုတ်တယ်ဖောက်ပြန်တတ်တဲ့သဘောတရားတွေတို့တဏ္ဍာဘယ်လိုလူနဲ့လိုက်တော့ညာထိုင်ပြီးတော့လောဘများဘယ်လိုတဲ့တော့ညာထိုင်ပြီးတော့လောဘများ
ญญาณท้ายปิ๊ดโลภะมาได้ตูดิเนไล่ตาบ่โหดเด้ยุบชุเด้ยุบชุเด้สระญาณท้ายปิ๊ดโลภะมาสิทธิ์ชุราจ้ะญาณท้ายปิ๊ดทิฏฐิมาดาเวทนาชุราจ้ะญาณแท้ปิ๊ดโลภะเปียนธรรมานุปัตตนาจ้ะญาณแท้ปิ๊ดโลภะเนปาเอลุบ่ล่ะဟုတ်တယ်အဲ့ဒါလို၄မျိုးခွဲထားတဲ့အ내ဒီကနေ့ပထမအဦးဆုံးကိုပြောနေတာနော်ပထမဆုံးအဦးဆုံးကညာထိုင်ပြီးတော့လောဘများတဲ့သူတွေရှုရမယ်ဥစ္စာမဟုတ်လားဘာရှုရမလို့ရုပ်ကိုရှုရဗါတဲ့ရုပ်ကိုရှုရုပ်ဆိုတာရုပ်ဆိုတာရူပမဟုတ်လားဘာကြောင့်ရူပခေါ်တယ်လဲဆိုတော့ဖောက်ပြန်တတ်လို့ရူပဖောက်ပြန်တတ်လို့ရူပဖောက်ပြန်တယ်ဆိုတာဘယ်လိုဟာတော့ဆိုတော့ပူပြီးတော့ဖောက်ပြန်တယ်အေးပြီးတော့ဖောက်ပြန်တယ်စားပြီးတော့ဖောက်ပြန်တယ်မွတ်သိပ်ပြီးတော့ဖောက်ပြန်တယ်ညောင်းတယ်ကြိုက်တယ်ခဲတယ်ခါတယ်အောင့်တယ်အင့်တယ်ထုံတယ်ကျင်တယ်ဒါဖောက်ပြန်တာမဟုတ်လားမှန်ပါဗျာအဲ့ဒါလူဒီလှုပ်ပြတတ်တဲ့သဘောအုပ်စုကိုပါတယ်တော့ယူပက်ခန္ဓာဟုတ်ကဲ့နော်အဲ့ဒါဒီစုယုံထတာပဲဟုတ်ကဲ့နော်အဲ့ဒါကိုယူပက်ခန္ဓာဘယ်လိုပုံပုံမျိုးရှိရမှာတော့ညာထိုင်ပြီးတော့လောဘများတဲ့သူတွေဟုတ်ကဲ့နော်ဒီဓာတ်တွေနဲ့ပတ်သက်ပြီးတော့ပြောရမယ်ဒီတရားကိုဘုရားကိုယ်တော်မြတ်ဘယ်မှာဟောတယ်လဲဆိုတော့အရှင်သာရိပုတ္တရာကြီးရဲ့တူကိုစခေါ်တယ်ဟုတ်ကဲ့နော်ဒီအရှင်သာရိပုတ္တရာကြီးရဲ့တူဒီကနှခဟုတ်ကဲ့နော်ဘုရားကိုယ်တော်မြတ်ကြီးပွင့်လာပြီးတော့ပထမမိဂတာဝမှာတရင်သုံးတယ်တရင်သုံးပြီးတော့မိဂတာဝတဝါကျွတ်တဲ့ခါကျတော့ရဟန်းပေါင်းလဲ60လောက်ရတယ်အကုန်လုံးရဟန္တာတွေဖြစ်ကုန်ကြတယ်သူတို့တတိကိုပြောကြတယ်တွားကြမင်းတို့သာသနာပြုထွက်ကြကုစီကုငါထွက်ကြငါဘုရားလည်းပဲဘုရားတိတာကိုတရားဟောထွက်မယ်ဆိုပြီးတော့ဘုရားကိုယ်တော်မြတ်လည်းထွက်တယ်မဟုတ်လားဥစည်းကိုငါသွားကြဆိုတော့အနေနဲ့အရရကိုသွားကြလာကြတာအဲ့လိုသွားလာပြီးတော့နေတဲ့အနေနဲ့ဘုရားကိုယ်တော်မြတ်လက်ခရာတိတာသွားပြီးတော့တရားဟောပါတယ်အဲ့ဒီမှာဥရဝေလာကတ္တပခရာကတ္တပနဒီကတ္တပဆိုပြီးတော့ညီကို၃ယောက်ခေါင်းဆောင်တဲ့ယသိပေါင်း1000ယသိပေါင်း1000အဲ့ဒီ1000ကိုရပြီးတော့သူယဟန်ပြုပြီးတော့နောက်လိုက်နောက်ပါသံဃာတော်1000နဲ့ကြွာလာတာဟုတ်ကဲ့နော်ငင်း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 နဲ့ကြွာလာတာဘယ်ရောက်တယ်လဲဆိုတော့ရာဇဂျူရောက်လာတယ်ဘယ်ရောက်တော့ရာဇဂျူရောက်လာတယ်အဲ့ဒါလို့ねရာဇဂျူရောက်တယ်ဆိုရင်မဲဟိုကအဓိကလာကြတည်င်းအရာဖျားစီချင်းကကြဒီမှာရာဇဂျူနဲ့တိတ်မကွာဘူး၄၅၆မိုင်လောက်กว่าတယ်နာလကရွာသားအရှင်သာရိပုတ္တရာရဲ့အလောင်းအလျာလေဥပဒိတာဆိုတာလေသူတငယ်ချင်းကောလီတာဆိုတာအရှင်မောက္ခလံရဲ့အလောင်းအလျာမဟုတ်လားမှန်ပါဗျာသူတို့လည်းတရင်ကြလို့မလို့ဖျားစီလာနောက်တော့ဖျားကိုတော်မြတ်နဲ့တွေ့ယဟန်လောက်ကြဒီလိုလုပ်တယ်လေမှန်ပါဗျာအဲ့ဒီတော့စာသာပိုင်းတော့ဖြင့်သောတာပန်နေဖြစ်ကုန်ကြပါပြီအရှင်သာရိပုတ္တရာအလောင်းရောအရှင်မောက္ခလံရဲ့အလောင်းအလျာရောသောတာပန်တွေတော့ကုစီဖြစ်ကုန်ကြပါပြီအထက်မဲ့တွေတတ်မတတ်သေးဘူးလေအဲ့ဒါလို့နဲ့နေရင်သားနဲ့တနေ့တော့ဘုရားကိုယ်တော်မြတ်ကြီးကရာဇဂျုံမျိုးရဲ့အနီးမှာရှိနေတဲ့ခေစကုတ်တောင်နံပါးကိုကြွားတယ်လေဝက်တော်ဝက်ကြီးတွေတူးဆွာထားတဲ့အိုင်ကြီးတောင်ကိုရံကြီးခွက်နေတာအဲ့ဒီခွက်တဲ့နေရာမှာခိတ္တခဏသတင်းသုံးကైဟောအရှင်သာရိပုတ္တရာရဲ့တူအရှင်သာရိပုတ္တရာရဲ့တူနာမည်ကတော့သူကြည်ရတာခြေသက်ရှိလက်သက်ရှိကြီးတွေထားတာမို့လို့ဒီခနခဘယ်လိုတက်တော့ဒီခနခဒီခကရှိတော့နခကခြေသက်လက်သက်ရှိတဲ့သူခြေသက်လက်သက်ရှိကြီးတွေထားကြတာလေသူတို့ဒီလိုထားမှာကျေနပ်တာကြိုက်တာဒီခေလူငယ်တွေလက်ကိုထင်ရကိုလောက်တယ်မို့လားမှန်ပါဗျာခြေသက်လက်သက်ရှိကြီးတွေထားလို့ထားအဲနခကိုဆွဲလို့ဆွဲမို့လားကိုချင်ရလွတ်လျာမှာကျင်းတတ်မဟုတ်လားမှန်ပါဗျာဟိုခေကလည်းရှိတယ်ခြေသက်လက်သက်ကြီးတွေရှေ့ကြီးတွေထားတာဆိုတော့ဒီကနခ
ရှင်သာရိပုတ္တရဲ့ညီမကမွေးတဲ့သူအဲ့ဒီသူဟာအဲ့လိုဆိုရရှင်သာရိပုတ္တနဲ့ဘယ်လိုတော်မလို့တူတော်တာပေါ့ရှင်သာရိပုတ္တရဲ့ညီမကမွေးတဲ့ဒီကနခဟုတ်ကဲ့လားခံမှန်းချီအပြည့်အသက်20လောက်ရှိတော့ပါပြီကိုယူစားကိုဝါတာကိုကိုလုတ်ချင်တယ်လို့လုတ်တယ်ဆိုရတဲ့အသက်20ခန့်လောက်တော့ရှိပြီပေါ့အဲတော်တဲ့ထွက်ပြီးတော့ဆရာကြီးတွေလို့သူတို့လေးစားတဲ့ပုဂ္ဂိုလ်ကြီးတွေထမ်းချင်းကပ်ပြီးတော့အဲ့ဒါလိုကြင့်ကြံနေကြတာအဲ့ဒီထဲမှာကြားတဲ့သူတူကငါဥလေးတော်လည်းပဲအရှင်ဂေါတမအနာချင်းကပ်တယ်လို့ဆိုတယ်ဒီတော့သူစီအလဲသွားအောင်မယ်ဆိုပြီးတော့လာတော့မတွေ့ပါဘူးကြောင်းမတွေ့တော့ဘယ်သွားတော့ဩမကြခင်တော့ငါမှာပဲဟောက်ဟိုဖေးစကုတ်တောင်းနံပါကဝတ်တူးတဲ့အိုင်သူကရခတာဆိုတာလေဝတ်တွေကတူးဆွာပြီးတော့အဲ့ဒီမှာနေကောင်းသလိုနေတဲ့ဥစ္စာပါတောင်ကဗျာကြီးဟဲ့ဟဲ့ကြီးနေမှာပေါ့မှန်ပါဗျာအဲ့ဒီဝတ်တူးအိုင်ကိုသွားတယ်ဆိုတော့လိုက်တာပဲဘသူတို့ရှင်သာရိပုတ္တရာရဲ့တူးဟုတ်ကဲ့နော်လိုက်တော့ဟိုရောက်တော့ဘုရားကိုတော်မြတ်နဲ့တွေ့ပါတယ်တွေ့တော့သူယူဆတဲ့အယူအဆတွေဘုရားကိုတင်ပြချက်ထားတော့ဘုရားကလည်းဒါတွေကိုဖြည့်ရှင်းပြနေပါတယ်မှန်ပါဗျအဲ့ဒီနေရာနည်းနည်းကလေးအကဲခါရအောင်အရှင်သာရိပုတ္တရာရဲ့ညီမကမွေးတဲ့ဒီကနခပြောပြီနော်အဲ့ဒါလို့ဆိုတော့သူအလို့သူယုံကြည်ချက်နဲ့လုပ်တယ်ဆိုကြတဲ့အတိုင်းအဲလက်သက်ရှိခြေသက်ရှိရည်ထားပြီးတော့သူလက်ပြပိုက်ရည်ရည်တန်းကျင်ရတယ်ဆိုတော့သက်အပြည့်20ခန်းလောက်ရှိပြီလို့ခန့်မှန်းရတယ်မှန်ပါဗျာအသက်ဘယ်လောက်လောက်ရှိပြီနော်20ခန်းလောက်အော်ရှင်သာရိပုတ္တရာရဲ့တူတောင်20ခန်းလောက်ရှိတယ်ဆိုတော့သူ့အမေက40လောက်ရှိမှာပေါ့မှန်ပါဗျာအသက်20ခန်းလောက်အိမ်တော်ကြတယ်ဆိုတော့မှန်ပါဗျာပါကြီးပဲဖြစ်အောင်တော့သူ့အနေကဘယ်လောက်ရှိမလို့40အမေကအသက်40လောက်နေမှာပေါ့မှန်ပါအရှင်သာရိပုတ္တရာရဲ့ညီမဆိုတော့ရှင်သာရိပုတ္တရာတိတကြီးရမှာမဟုတ်လားမှန်ပါဗျာ40တဲ့ကြီးရမှာပေါ့40ကြော်ကြော်နေမှာပေါ့မှန်ပါဗျာအဲ့ဒီအချိန်မှာအရှင်သာရိပုတ္တရာဘယ်လောက်တုန်း40ကြော်ကြော်ဟုတ်ကဲ့လားမှန်ပါဗျာဒီလိုဖြစ်မယ်ဖျားပွင့်စားအခါမှာတွေ့ကြတာဆိုတော့ဘုရားကဖယ်ချိန်မှာအသက်ဘယ်လောက်ပါဘုရားဖြစ်တာတော့35နှစ်ဘုရားကဘယ်လောက်တော့35ဩဘုရားက35နှစ်မှာဘုရားဖြစ်တာဟောအရှင်သာရိပုတ္တရာကြီးက40ကျော်ကျော်ခန့်မှန်းကြည့်မှန်ပါဗျာအေးဘုရားတက်တောင်းနည်းနည်းကြီးတာပေါ့အဲ့ဒီအနေထားရှိတယ်နော်ဒါပေမဲ့သူတို့လက်ဝဲတော်ရန်လက်ရာတော်ရန်ဒီလိုတည်းမဟုတ်လားမှန်ပါဗျာဘုရားရဲ့တပည့်တွေဆိုမယ်လို့ဘုရားတဲ့နည်းနည်းကြီးတောင်ရောင်ကြီးတာပေါ့နော်အဲ့ဒီအနေထားဒါနဲ့ဦးလေးစီလိုက်လာတော့ဦးလေးကမတွေ့ဘူးဘယ်သွားလဲဘုရားနောက်ကလိုက်သွားတာပဲဟုတ်ပြီဘုရားကဘယ်သွားတာတုံးဟောရှာစျုံမျိုးရဲ့အနိဂေစကုတ်တောင်နံပါကဝတ္တုအိမ်ကိုကြွားတယ်ပြောတော့လိုက်တာပဲမှန်ပါဗျာနောက်ကလေအင်းဘယ်သူတုံးဆိုတော့တူတော်မှာမဟုတ်လားမှန်ပါဗျာနာမည်ကဒီကနခဒီကနခသူတို့အမျိုးအနွယ်ကတော့အက္ခိဝေဒနာဗာတဲ့တော့အက္ခိဝေဒနာဆိုတော့နာမည်တွေပါတွေကိုတိတ်မခေါ်သေးပါဘူးအမျိုးအနွယ်ပဲခေါ်တာပဲဖခင်ကိုတော်နကလေးအက္ခိဝေဒနာဆိုတော့အမျိုးအနွယ်ပဲခေါ်ပြီးတော့စကားပြောပါတယ်ဖခင်ကိုတော်များအော်အက္ခိဝေဒနာလားတင်ပါဗျာအက္ခိဝေဒနာလိုက်လာတယ်မဟုတ်လားဒီတဲ့စကားပြောသူအယူအဆဝါဒတွေတင်ပြဘုရားကိုယ်တော်များကလည်းဖြည့်ရှင်းတယ်ဖြည့်ရှင်းပြီးတော့သူမသိတဲ့ဥစ္စာရှောက်ထားတော့ရှင်သာရိပုတ္တရာကြီးကဘုရားကိုနောက်ကနေရက်ခါပြေးနေတဲ့အချိန်လေမှန်ပါဗျာရှင်သာရိပုတ္တရာကြီးကအဲ့ဒီအချိန်မှာသောတာပန်ပဲရှိသေးတယ်မှန်ပါဗျာအထက်ကိုမတက်သေးပါဘူးမှန်ပါဟင်းအဲ့ဒါလို့အနေထားရှိပါသေးတယ်အထက်တရားသားတွေမတက်သေးပါဘူးအဲ့ဒီအချိန်ခါမှာဘသူရောက်လာတော့သူ့တူတော်မောင်ရောက်လာတယ်ဟုတ်ကဲ့နော်အဲ့ဒီအချိန်မှာဘုရားကိုယ်တော်မြတ်ကြီးကဟောတယ်သူတူတော်မောင်ရောအရှင်သာရိပုတ္တရာရောပါသွားတာပေါ့အယံခောအကိဝေဒနာကာယောအကိဝေဒနာဆိုတာအမျိုးအနွယ်ခေါ်လိုက်တာမဟုတ်လားအကိဝေဒနာအကိဝေဒနာအနွယ်ရတဲ့ဦးငါရှင်အယံကာယောဤခန္ဓာကိုယ်ကြီးသည်ဒီခန္ဓာကိုယ်ကြီးလေဘ
พยากรเมียไอ้ที่มาพิโรเดสกลุ่มสาพิโรดะยังกายอีขานากูยี่ดีรูบีพาวพยันต์ได้อีที่ขานากูยี่อับพับเสด็จดูพาวพยันต์เปียงด้วยเด็ดเดสาดูสาดูมาบุดีก็มาบุลีบาดูเพียงบีซีอีมาบุลีบาสุดาปทุยอาบอติโซวายโอลิมิโมลาตอนนี้ตรงอาตอมโยเกติดปทุยตะกะเปล่ามีอารมณ์เนสเซอาบอตะกะสันนบาติโซตะกะลีบาวายโอตะกะโอเตชาวปาอารมณ์สวยสุดบ่42บาตะจี42บาตาดีมสุยงนี่เด้ดิโลပြောတယ်เนาะพระยาครูรอญาติကြီးကပြောတယ်အယံကာယောဤခန္ဓာကိုယ်ကြီးသည်ရူပီဖောက်ပြန်တတ်တဲ့သဘောရှိ၏ဟုတ်ဘူးလားပြီးတော့သာတုမာဘူတီကောမာဘုတ်လေးပါတို့ဖြင့်ပြီးစီ၏ပထွေအာပေါ်တိဇောဝါယောမဟုတ်လားမာတာပိတိကသံဘဝအမိအဖာနှုတ်တို့ဖြင့်ပြည်စီရဤအဘိဘာနှုတ်တို့ကိုအမိပြု၍ဖြစ်ရဤဒီခန္ဓာကိုယ်ဤလေဟုတ်တယ်အဲ့ဒါလို့စာလာပြီဖျားကိုယ်တော်များပြောနေပြီမဟုတ်လားသာတုမာမာတပိတိကသံဘောအမိဘာနှုတ်တို့ကိုအမိပြု၍ဖြစ်ရဤဟုတ်တယ်မဟုတ်လားဩဒနာကုံမသူပါစေယောသံတမင်းဂျုံတမင်းတို့ဖြင့်နေ့စဉ်ကြွေးမွေး၍ကြီးပွားရဤဒီခန္ဓာကိုယ်ဤဟုတ်တယ်မဟုတ်လားအရှိအရှိတိုင်ပြောပြနေတာဘုရားကိုယ်တော်မြတ်ကလေအနေစာဓမ္မမမြဲတဲ့သဘောလည်းရှိ၏ဥ္စာရဏဓမ္မနေ့စဉ်ပြုပြင်သုတ်သင်ပေးရတဲ့သဘောလည်းရှိပေ၏ဘုရားပြောတယ်နော်ဝိတန္တနာဓမ္မပရိမတ္တနာဓမ္မနေ့စဉ်ဆုံနေပေးရခြင်းသဘောလည်းရှိ၏ဒီခန္ဓာကိုယ်ကြီးရလေဝေဒနာဓမ္မပျက်စီးရခြင်းသဘောလည်းရှိ၏ဝိတန္တနာဓမ္မဖျို့ဖျက်ပြူကွဲတဲ့အနေသဘောလည်းရှိပေ၏။နော်။ဒီခန္ဓာကိုယ်ကြီးသဘောကိုပြောပြနေတာမဟုတ်လား။မှန်ပါဗျာ။အဲ့ဒါလို့ရှိတဲ့ခန္ဓာကိုယ်ကြီးကိုတဲ့အနေစာတော်ဒုက္ခတော်ရောဂတော်ခန္ဓာတော်တဏ္လာတော်အခတော်အာဘာတတော်ဆိုပြီးတော့ဘုရားကိုယ်တော်များကဒီမှာဟောပြီနော်။ခန္ဓာ၅ပါးရှိတဲ့အ ਨੇ ကအအူဆုံးခန္ဓာကိုပြောနေတာမဟုတ်လား။သူကိုအနေစာတော့အနေစာအဖြစ်လဲရှိပါဒုက္ခတော့ဒုက္ခအဖြစ်လဲရှိပါအနေစာတော့ဒုက္ခတော့ရောဂါတော့အနာရောဂါအဖြစ်လဲရှိပါရှိပါခန္ဓာတော့ထွန်းမြင့်အနာအယမအဖြစ်လဲရှိပါဟုတ်ကဲ့နော်အနေစာတော့ဒုက္ခတော့ရောဂါတော့ခန္ဓာတော့တဏ္လာတော့ဆုညောင်းနေအဖြစ်လဲရှိပါဟုတ်ကဲ့နော်မန္လာတော့အခါတော့မကောင်းမှုတွေပြည့်နေတဲ့ခန္ဓာကိုယ်ကြီးဟူ၍လဲရှုပါဟုတ်ကဲ့နော်တန်လာတော့အခါတော့အာဘာဒတော့ဗတ္တဖြာမတ္တနာဆိုတဲ့အနာအဖြစ်လဲရှုပါပရတော့သူစိမ့်ပြမအဖြစ်လဲရှုပါဘလောကတော့ပစ္စည်းတတ်တဲ့အနေသဘောအဖြစ်လဲရှုပါဟုတ်ကဲ့လားသုံညာတော့ဘာမှမရှိဘူးဆိုတဲ့အနေအဖြစ်လဲရှုပါအနတ္တတော့အနတ္တအဖြစ်လဲရှုပါဆိုအလုံးပဲ2မျိုးပါလေ7မျိုးအနေစာတော့ဒုက္ခတော့ရောဂတော့ခန္ဓာတော့တဏ္လာတော့ဟုတ်တယ်မဟုတ်လားအခတော့အာဘာဒတော့ပရတော့ပလောကတော့သုံးညာတော့အနတ္တတော့အလုံးပဲ2မျိုးတော့7မျိုးအားဖြင့်ဒီခန္ဓာကိုယ်ကြီးအပေါ်ရှုပါဟောဒီခန္ဓာကိုယ်ကြီးအပေါ်မှာရှုပါလို့ဖះကိုယ်တိုင်တိုင်ပြောနေပြီနော်အလုံးဘုန်းကြီးတို့တရားဓမ္မတို့ဖြစ်တာကိုယ်ခန္ဓာကိုယ်အာယုံဆိုင်လိုက်ကြစမ်းပါဒီခန္ဓာကိုယ်ကြီးကဖောက်ပြန်ပြောင်းလဲတတ်တဲ့သဘောတရားအုပ်စုတွေကြီးတဲ့စုပြီးတော့ဟောညံနဲ့စုပြီးတော့ပုံထားတာမဟုတ်လားဖောက်ပြန်တတ်တဲ့အုပ်စုဘာတဲ့တို့ဖောက်ဖောက်ပြန်တတ်တဲ့အုပ်စုဖောက်ပြန်ဆိုတော့ဘယ်လိုတုံးဖျားဆိုတော့ပူသောအဖြစ်လဲဖောက်ပြန်အေးသောအဖြစ်လဲဖောက်ပြန်ကြိတ်သောအဖြစ်လဲဖောက်ပြန်အိုးထုံသောအဖြစ်လဲဖောက်ပြန်ဖောက်ပြန်တာတည်းအမျိုးမျိုးပဲပုံစံအတိုင်းနေမြဲအတိုင်းမဟုတ်ဘူးအနေအထင်ရခဲ့အောင်ဖောက်ပြန်တယ်ပူလောင်တယ်ကြိတ်ခဲတယ်ညောင်းတယ်ညာတယ်ဟူသမျှဖောက်ပြန်တာပေါ့မှန်ပါဗျာစားတယ်မှုတ်သိတယ်တည်းလဲဖောက်ပြန်တာပေါ့
เอตรุพอกเปลี่ยนดาริอกุลุงเต็งยงปิ๊ดรูปะปอกกิงสาเปกุเอรูปังพะจังรูปะลุขอยาตะเลลุสุร่อสุบิ๊ดรูปดีดีขอเปกุเอตัตมารูปันติวุสสติพะยาโกไดบอกดาลิพอกเปลี่ยนเปียงล้วยดาลุตุกุบาขอรุรูปะพอกเปลี่ยนเปียงล้วยดาลุรูปะดิลุบอกနေပြီเนาะเปโลหะพอกเปลี่ยนดาโดสุร่ออีโดอาภิญแลพอกเปลี่ยนเนปูโดอาภิญแลพอกเปลี่ยนเนไก่โดอาภิญแลพอกเปลี่ยนเคโดอาภิญแลพอกเปลี่ยนเนชาโดอาภิญแลพอกมุติโดอาภิญแลพอกเปลี่ยนโอ้พอกเปลี่ยนเนဥစ္စာที่ดาดิရှိနေတာပဲกูခဏတဲ့เนาะမှန်ပါဗျာพอกเปลี่ยนดาดิဟူသမ ्या တင်ယုံစုပြီးတော့တပုံပုံလိုက်พอกเปลี่ยนတတ်တဲ့ဥစုဘာတဲ့တော့พอกเปลี่ยนတတ်တဲ့ဥစုဒါပါဠိလိုပြောတာเนาะကိုရတုံးလိုပြောတော့ဘယ်နဲ့တော့ဖောက်ပြန်တတ်တဲ့အုပ်စုဆိုတာကပြောင်းလဲတတ်တဲ့အုပ်စုယူပဲခန္ဓာဟုတ်ကဲ့နော်ဘုရားကဝေဒနာခန္ဓာတိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတွေမပြောသေးဘူးနော်အုပ်စုဖြစ်တဲ့ရူပခန္ဓာဒါကိုပြောတာမဟုတ်လားပါဠိလိုတော့ရူပခန္ဓာဘာသာပြန်လိုက်တော့ဖောက်ပြန်တဲ့အုပ်စုဘယ်လိုလဲဖောက်ပြန်တဲ့အုပ်စုအဲ့ဒီဖောက်ပြန်တဲ့အုပ်စုကိုတဲ့ပြောတယ်ဘယ်လိုရှုပါရမလဲဆိုတော့အနေစာတော်ဒုက္ခတော်ရောဂတော်ခန္ဓာတော်တဏ္လာတော်အခတော်အာပါဒတော်ပရတော်ပလောကတော်သုံးညတော်အနတ္တတော်အဲ့ဒီ7မျိုးနဲ့ရှုရမယ်ဟုတ်ကဲ့နော်မှန်ပါဗျာဘုန်းကြီးတို့မြင်သာအောင်ဒီခန္ဓာကိုယ်ကြီးအနေစာမမြဲဘူးလို့မမြဲသောအဖြစ်ဝါမမြဲဘူး၍သမနုပတ္တိတာပေါ်ရှုရမယ်ဒီဥစ္စာဟာမမြဲတဲ့သဘောတရားကြီးပဲလို့ဟောညံတဲ့မှာသိစမ်းပါဒီခန္ဓာကြီးဟာလေမှန်ပါဗျာအနေစာမမြဲတဲ့သဘောတရားကြီးလို့ဒီလိုသိလိုက်စမ်းပါမှန်ပါဗျာပြီးတော့ဒုက္ခတော့ဒုက္ခတော့ဒုက္ခကြီးပဲမမြဲတဲ့ဥစ္စာဘယ်ချမ်းသာဟုတ်လိမ့်မလဲဒုက္ခတော့ဒုက္ခကြီးပေါ့အမှတ်တမဲ့နေလို့ဘုန်းကြီးတို့တရားဓမ္မတွေကအမှတ်တမဲ့နေနေလို့ပဲတကယ်တော့မမြဲဘူးလို့ဒီခန္ဓာကြီးပေါ့ညာကကြည့်လိုက်ပါမမြဲတဲ့သဘောတရားဟာချမ်းသာလားဆင်းရဲလားဆင်းရဲဒုက္ခတော့ဒုက္ခအပြေဝါဒုက္ခတော့ဒုက္ခကြီးဟူ၍ရှုပါဟုတ်ကဲ့လားဒါတည်းမကသိဘူးနေစာတော့ဒုက္ခတော့တော့ရောဂတော့အနာရောဂတွေပြည့်နေတဲ့ခန္ဓာကိုယ်ကြီးခန္ဓာတော့ထွမြင့်အနာအိုင်အမာဆိုတာတွေပြည့်ပြီးတော့နေတယ်တန်လာတော့ဆူညောင်းတဲ့ဘွဲဖြစ်တဲ့ဥစ္စာတွေပြည့်ပြီးတော့နေတယ်ဒီခန္ဓာကြီးကလေမှန်ပါဗျာအကအတော့မကောက်မှုတွေပြည့်ပြီးတော့နေတဲ့ခန္ဓာကိုယ်ကြီးအာဘာဒတော်မတ္တဖြာမတ္တနာဆိုတဲ့ခေါင်းကြိုက်တာတို့ပိုင်နာတာတို့အစာမကြီးတာတို့ဆိုတဲ့ဥစ္စာလေးလည်းဖြစ်တာပေါ့အာဘာဒတော်ဒီခန္ဓာကြီးကိုအဲ့လိုကြည့်လိုက်စမ်းပါပရတော်သူစိမ့်ပြင်ပါဆိုတော့ဟုတ်တယ်သူစိမ့်ပြင်ပါဆိုတာ तू ထင်လို့လောက်တာမဟုတ်လားကိုနဲ့ဘာမှမတော်ဘူးသစိမ့်ပဲအဲ့လိုလေဒီခန္ဓာကိုယ်ကြီးကိုကြည့်လိုက်စမ်းပါပရတော်နော်တော်တကူပလောကတော်ပျက်စီးတတ်တဲ့ခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးကခိုင်မြဲနေတာမှမဟုတ်ဘူးနဲ့ပျက်စီးတတ်တဲ့သဘောမရှိပေဘူးလားပစ္စည်းတတ်တဲ့ခန္ဓာကိုယ်ကြီးပဲလို့ဒီလိုလဲညံနေသိလိုက်ဆမ်းပါမှန်ပါဒုံညတော့အတ္တဆိုတဲ့အနှစ်သာရဘာမှမရှိပါပဲကလားဆိုတဲ့အဖြစ်လဲရှုပါမှန်ပါဟုတ်ကဲ့လားမှန်ပါအနတ္တတော့အတ္တဘာမှမရှိအနှစ်သာရအတ္တမရှိဘူးလို့လဲရှုပါလို့ဆိုတော့အလုံးပဲနှမျိုးတို့ဆက်တမျိုးပါဆက်တမျိုးကအနေစာတော့ဒုက္ခတော့ရောဂတော်ခန္ဓာတော်တဏ္လာတော်အခတော်အာဘာဒတော်ပရတော်ပလောကတော်သုံးညာတော်အနန္တတော်အလုံး7မျိုးမဟုတ်လားမှန်ပါဗျာ7မျိုးအပြင်ဒီခန္ဓာကိုယ်ကြီးအပေါ်မှာရှုစမ်းပါအဲ့ဒါလို့ပြောတော့ဒီလိုရှုလိုက်တယ်ဆိုတော့အမျိုးပဲ2မျိုးတော့7မျိုး7မျိုးကိုလည်းတူရတူရတွေပေါင်းရစို့ဆိုတော့ဘုန်းကြီးတို့နောက်ဆုံးကအနတ္တမဟုတ်လားအနတ္တဆိုတာကိုမပိုင်ဘူးအတ္တဇီဝမရှိဘူးဆိုတော့တုံညဆိုတာလည်းအတ္တဇီဝမရှိဘူးပဲမဟုတ်လားဒါဖြင့်အနတ္တနဲ့မတူဘူးလားတူပါတယ်တူတာပေါ့
พี่รอบล็อกอาดอปิสิตัดเดลุมาบอกล่ะปิสิตัดอาอนิสสาเนี่ยดูไปล่ะอนิสสาเนี่ยดูล่ะพออนิสสาแล้วไม่ดีเนี่ยปิสิตัดอ่ะมุล่ะโอ้ปราดอดุไซปิมาสุราก็เลยดูพิจารณาผิดแต่ဥษาสุรตูแล้วไปมาไขเมวปิสิตัดแต่ตบเว้มุล่ะตูแล้วตะเปียอนิสสาเนี่ยดูมาพอဟုတ်เด้จําได้ဥษาดิก็တော့โรคะโดอนาโยคะสรว่าซินเยได้มุล่ะขันธะโดทุญญะอนาอัยมาตันละโดสุญญงตะกวยนาจินเด้ဟုတ်တယ်มุล่ะอากาศโดมก้าวหมู่ดิปี้ပြီးတော့နေတာอาปาทาโดมัตตะปะมัตตะนาဆိုတဲ့ဥစ္စာကလေးတွေဟုတ်တယ်မို့လားอาปาทาโดပြီးတော့ဘာတော့အဲတန်လာโดပြာอาปาทาโดပြာโดပြာပလောကโดခွာတဲ့ပစ္စည်းတတာမို့လို့ပစ္စည်းတတဲ့အနေစာနဲ့တွေ့ပြီးပြီเนาะကျန်တဲ့ဥစ္စာတွေကဆင်းရဲဒုက္ခတွေနဲ့တူတာပေါ့အဲ့ဒါကြောင့်ဒါဆင်းရဲဒုက္ခတွေနဲ့တူတယ်ဒါပြန်ဒုက္ခတွေပေါင်းလိုက်မယ်เนาะတောင်ပေါင်းလိုက်ကျန်တဲ့ဥစ္စာတွေဒုက္ခတွေပေါင်းလိုက်တော့ဟောအလုံးအမျိုးအစားဘယ်လောက်လာဖြစ်တော့သုံးပါအနေစာရဲ့ဒုက္ခရဲ့အနတ္တဟုတ်လား7မျိုးများနေပြီမဲ့လို့သဘောတူရတူရပေါင်းလို့ရှိရင်ဘယ်နှမျိုးတော့အနေစာတော့ဒုက္ခတော့အနတ္တတော့စာမလို့တော့တော့နဲ့ပါရတာကိုပြောနေရတယ်ဆိုရင်အနေစာဒုက္ခအနတ္တအနိစ္စဆိုတာမမြဲဘူးဒုက္ခဆိုတာဆင်းရဲတဲ့သဘောတည်းအနတ္တဆိုတာကိုမပိုင်ဘူးကိုသဘောမဟုတ်ဘူးသူ့သဘောဟုတ်ဘူးလားကဲရပ်ကြစဉ်းစားလိုက်သမအောင်ဒီခန္ဓာကိုယ်ကြီးကမြဲသလားမြဲပါဗျာအနိစ္စပဲရွရမှာလားတရှုရမှာလားရှုရမှာညာနဲ့ရှုရမှာဘုန်းကြီးတို့အဲ့လိုမသိတော့အနေစာဒုက္ခအနတ္တနေစာဒုက္ခအနတ္တပဋိဒတ်လေအနေစာကြောက်ဒုက္ခကြောက်နတ်ခဏကြောက်တကြောက်ကြောက်ချတာမဟုတ်လားပါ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 သတ်သက်ဆိုမှာဟုတ်ကလားမဆိုရဘူးเนาะညာနဲ့သာကြည်ရမှာမဟုတ်လားအနေစာပဲမမြဲဘူးမမြဲဘူးဒုက္ခပဲမမြဲတဲ့ဥစ္စာတွေပဲချမ်းသာဟုတ်လိမ့်မလဲဆင်းရဲဒုက္ခပေါ့ဒုက္ခပေါ့ဒီဥစ္စာတွေကိုလုတ်ဖြစ်တယ်လို့လုတ်လို့ကိုလည်းပိုင်တာလည်းမဟုတ်ဘူးအနတ္တပေါ့ကိုမပိုင်ဘူးကိုမပိုင်ဘူးသူ့သဘောပဲဒီလိုမဟုတ်လားဒီခန္ဓာကြီးကိုအနေစာဒုက္ခအနတ္တဟုတ်တယ်မဟုတ်လားအနေစာဒုက္ခအနတ္တအဲ့ဒီအပြင်ရှုပါလို့ပြောနေပြီမဟုတ်လားဟုတ်တယ်ဒါပြောနေပြီအနေစာဒုက္ခအနတ္တဆိုတော့ခါလေးပြောနေရမဟုတ်လား7မျိုးကိုခြုံထားတာအနေစာဒုက္ခအနတ္တဒီခန္ဓာကိုယ်ကြီးကိုလေဗဇကဆိုရမှာလားညာနဲ့ရှုရမှာလားတမနုပါတိတဘောညာဖြင့်ရှုအပ်ဤပါပြီနော်ပါပါဗျာအဲ့ဒါသတိပြုတော့ကြောက်ကြောက်တာမလုပ်နဲ့ပါပါပါလို့ညာနဲ့သာကြည်ရမှာမဟုတ်လားဩဩဒီခန္ဓာကိုယ်ကြီးကအနေစာဟုတ်ပါမမြဲတဲ့သဘောတရားပဲဒုက္ခဆင်းရဲတဲ့သဘောတရားပဲအနတ္တကိုမပိုင်တဲ့အရာကြီးပဲအဲ့ဒါလို့ရှုပါလို့ဒီလိုဆိုတယ်အဲ့ဒါလို့ရှုလို့ရှိရင်အဲ့ဒါလို့တတိမံကာယံအနေစာတော့တမနုပတ္တောအဲ့ဒါလို့ရှုလို့ရှိရင်ယောကာယသမင်ကာယဆန္ဒဒီခန္ဓာကိုယ်ကြီးအပေါ်မှာတွေ့တာတတ်တဲ့ဆန္ဒအလိုရှိတတ်တဲ့ဆန္ဒယောကာယတဏီဟောဒီခန္ဓာကိုယ်ကြီးအပေါ်မှာတွေ့တာတတ်တဲ့တဏှာယာကာယနောယတာဒီခန္ဓာကိုယ်ကြီးနောက်ကဆိုင်ဆိုင်လိုက်တတ်တဲ့ကိလေသာအဲ့ဒါတွေသာဘိယတိအဲ့ဒါတွေအကုန်လုံးပဲနိုင်တော့ဤဒီလိုအနေစာဒုက္ခအနတ္တလို့ရှုလို့ရှိရပြောတာနော်မှန်ပါဗျာဒီခန္ဓာကိုယ်ကြီးဟာအနေစာပဲဒုက္ခပဲအနတ္တပဲရှုလို့ရှိရဒီခန္ဓာကိုယ်ပေါ်မှာတွေ့တာပြီးတော့နေတဲ့လောဘတို့တဏှာတို့ကိလေသာတို့ဆိုတာတွေကွာကြတယ်ဟုတ်ကဲ့လားမှန်ပါဗျာရှုတာကပဲလို့ရှုရမလို့အနေစာဒုက္ခအနတ္တအဲ့လိုရှုပါများလို့ရှိရင်ဒီခန္ဓာကိုယ်ပေါ်မှာတွေ့တာပြီးတော့တင်တတ်တဲ့လောဘတဏှာတွေကွာကြနိုင်တယ်ဒီအပြောပြောတာပေါ့မှန်ပါဗျာဘယ်ပေါ်မှာရှုတာတော့ရုပ်ပေါ်မှာရှုတာဘုန်းကြီးတို့ရုပ်ပေါ်မှာရှုတာမဟုတ်လားမှန်ပါဗျာဒီခန္ဓာ၅ပါးကြီးကိုပုံလိုက်တော့ဖောက်ပြန်တတ်တဲ့သဘောတည်းလေဒီခန္ဓာ၅ပါးကြီးတည်းရှိတယ်လို့ပြောတတ်မဟုတ်လားမှန်ပါ
เอราติสู้ยอมไปตัวถ้าก็ผ่องแปรเดอสูสู่ตัวญาณเนี่ยตะสู้สู่ล่ะรูปะขันธ์ดาดีรู้มั้ยล่ะไอ้ที่รูปะขันธ์นี้ชุบชูนี่ก็นิสสทุกข์อนัตตาดีรู้มั้ยล่ะ7မျိုးဆိုပေမဲ့လူ7မျိုးကမြာလွန်းလို့မလို့တူရတူရတွေပေါင်းလိုက်တော့ဘယ်နှမျိုးတော့3မျိုးအနေစာဒုက္ခအနတ္တအနေစာဒုက္ခအနတ္တဘာသာကဆိုရမှာလားမဟုတ်ပါဘူးခင်ဗျာမဆိုရပါဘူးဘာနဲ့လောက်ရမှာတော့ဉာဏ်နဲ့ရှုရမှာပါဟုတ်ကဲ့နော်ပတိစရာကနောက်မှပေါ်လာတာပါနော်ပကံခိအများအပြင်မဟာယာနာကလာတဲ့ပစ္စည်းပါဒီပတိကလည်းပဲဘာမှဟာတိပြဟာလည်းမလို့သိခင်ဆိုတော့အကောင်းဆုံးပေါ့အဲဘုရားကုံတော်ကိုဆူလိုက်တလုံးချလိုက်ဒုတိယကုံတော်ဆူရဲတလုံးချလိုက်တတိယကုံတော်ဆူလိုက်တလုံးချလိုက်ဆိုတော့လေကုံတော်တွေများများဆူမိတော့လည်းပဲစိတ်ဒီထက်အာယုန်တွေရောက်အောင်လို့ပေါ့မှန်ပါဗျာဉာဏ်နဲ့သွားတာတော့မဟုတ်ပါဘူးစိတ်တည်ငြိမ်ယုံပေါ့နော်တမထတော့ဖြစ်တာပေါ့နော်အခုဘုန်းကြီးတို့တရားဓမ္မတွေကဒီအဆင့်မကဘူးတမထအဆင့်မကဘူးဒီတည်းမြင့်တယ်မှန်ပါဗျာဝိပဿနာအဆင့်မဟုတ်လားမှန်ပါဗျာအင်းအဲ့လိုဆိုတော့ညံတိအောင်ညံနဲ့အလုတ်လို့ရမှာမဟုတ်လားမှန်ပါဒီခန္ဓာကိုယ်ကြီးကိုပါဇက်ကဆူအောင်မလားညံနဲ့ကြည့်ရမှာလားညံနဲ့ကြည့်ရမှာပါဘယ်လိုကြည့်ရမလဲအနေစာဒုက္ခအနတ္တဘယ်လိုတို့အနေစာဒုက္ခအနတ္တဒီလိုပါဇက်ကဆူအောင်မလားညံနဲ့ကြည့်ရပါလားအဲ့ဒါလိုကြည့်ပါများလာတော့ဘာဖြစ်တယ်လဲလို့ဆိုတော့ဟုတ်တဲ့အနေစာဒုက္ခအတ္တအနေစာဒုက္ခအနတ္တအနေစာကမမြဲတာဒုက္ခကဆင်းရဲတာအနတ္တကဆုံးမြတာဒီဥစ္စာက၃ခုဒါကိုလူရင်ချုံမြန်တော့လဲနှစ်ခုပါပဲတဲ့ကြားတော့ဘုရားကြီးကလေအနေစာဒုက္ခအနတ္တမမြဲဘူးဆိုတာရဲ့အနတ္တအစိုးမရဘူးဆိုတာရဲ့ဆိုတာကသူပြတ်သွားတာမဟုတ်လားပြတ်သွားပါဘူး။အင်းပြတ်သွားဖို့ရဖြစ်လဲလားဥပမာမို့လား။ဖြစ်လဲလာတယ်ပြည့်လဲသွားတယ်ဖြစ်လဲလာတယ်ပြည့်လဲသွားတယ်အနေစာဒုက္ခအနတ္တသုံးမျိုးကိုချုံလိုက်လို့ရှင်နှစ်မျိုးတည်းပေါ့။ဖြစ်ပြီးတော့ပြတ်သွားတယ်ဖြစ်ပြီးတော့ပြတ်သွားတယ်။အော်အော်အော်ဆရာတော်ဘုရားကြီးကလူရင်းကြတဲ့ကြအောင်ထပ်လုပ်ပြန်တာ။အနေစာဒုက္ခနတ္တသုံးမျိုးတောင်မဟုတ်ဘူးထပ်ပြီးတော့ချုံလိုက်တော့နှစ်မျိုးတည်းဖြစ်ပြီးတော့ပြက်သွားဖြစ်ပြီးတော့ပြက်သွားဩဩဩအဲ့ဒါလိုနဲ့ခန္ဓာကိုယ်ကြီးပေါ်ကြည့်လိုက်တဲ့ခါကျတော့ဖြစ်ပြီးပြက်သွားတယ်ဖြစ်ပြီးပြက်သွားတဲ့အရာတွေပဲဒီလိုထအောင်ထင်းလာတော့တာပေါ့မှန်ပါဗျာဘာသာကဆိုအောင်မလားညံနဲ့လားညံနဲ့ပါဗျာညံနဲ့ကြည့်ပါများတော့နောက်တော့ဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်တွေပဲဖြစ်ပြက်မရှိတာကနိရောဓသစ္စာနိဗ္ဗာန်မဟုတ်လားဒါကိုမြင်နာဒီညာကမေကသစ္စာဒီလိုမဟုတ်လားငါးပါးလားရှစ်ပါးလားအဲ့ဒါလိုဖြစ်သွားတာဒီကြတော့မေကသစ္စာနိရောဓသစ္စာတွေလည်းပါလာပြီမဟုတ်လားအလုလုခါကြမှန်းမဖုန်ကြီးတို့တဏ္ဍာမှာကုလသစ္စာရောက်လာတာမဟုတ်လားเออไอ้ถ้ากูเปล่าบาเดเสียดอพระญาติอ่ะทีนี้ได้ตั้วยามาลั่นเซงาด่าเป้สุดาเสียดอพระญาติหญุ่นยะเลยลิมาครับเอ้หญุ่นจะบ่หญุ่นยะเนี่ยทีใดแม้กูตันตันไม่ရှိดาตะชะရှိดาบ่หอบบ่ตะชะจี้บ่แลบ่หมูกูตันตันจี้บ่ไปหมูล่ะมาครับกูขันธากูบาไม่ยุบเนี่ยนั่นไอ้ดิยุบเตียเนี่ยนั่นเตียแม้หลุล่ะမမြဲပါဘူးစက္ကမလမိနစ်မလတစ်ဖြတ်ဖြတ်နဲ့အတ္တအဟောင်းပြောင်းလဲနေတာမဟုတ်လားအဲ့ဒီပြောင်းလဲနေတာကိုမြင်အောင်ကြည့်ရမှာရိုးရိုးပဂတိရိုးရိုးကြည့်လို့တော့ရပါမလားမျက်စိနဲ့မြင်ရမှာမဟုတ်ဘူးဉာဏ်နဲ့မြင်ရမှာဟုတ်ကဲ့နော်မျက်စိနဲ့လည်းမြင်လို့မဖြစ်တတ်ပါဘူးဉာဏ်နဲ့မြင်ရမှာပါဉာဏ်မြင်မယ်မယ်လို့မျက်စိနဲ့မြင်ရတယ်လို့ကိုထင်းထင်းရှားရှားဖြစ်မယ်နော်အဲ့ဒီမြင်တဲ့ညာပေါ်လာအောင်ကလည်းဘာလို့အောင်မတုံးဆိုတော့သမာဓိထူဟုတ်ကဲ့လားမှန်ပါပါသမာဓိထူထောင်ပါငြိမ့်တဲ့တီးနေတဲ့သမာဓိဖြစ်အောင်လုပ်ပါစိတ်ကိုလေမှန်ပါစိတ်ကိုဘယ်မှမရောက်ပါစေနဲ့ငြိမ့်ပြီးတော့နေအောင်သာလုပ်ပါအဲ့ဒီခါမှာစိတ်ငြိမ့်တဲ့အခါမှာသမာဓိတည်တယ်လို့ခေါ်ပါတယ်အဲ့ဒီသမာဓိတည်ရင်ညာဝင်လာတယ်ပထမတော့ညာက၅ပါးပေါ့ဟုတ်ကဲ့နော်မှန်ပါပါသူ့ကိုမကသစ္စာခေါ်တယ်မဟုတ်လားမှန်ပါလောကုတ်မက်လားလောကီမက်လားလောကီမက်ကင်ပါဘယ်နှပါ၅ပါးပါ
ห้าบากับสุดีเลยส่วนตัมมาเดชจิตัมมาเดงกะปะตัมมาพายามะตัมมาเดติตัมมาตมาทีเข้าได้หมดละเอ็ดอาภัพไปเอ็ดพี่เบี้ยกูมีนี่เลยส่วนล็อกกี้แม่เก่งอาภัพเอ็ดอันนี้มีแม่ฮูลาบีตาส่วนแม่เอ็มดังเซมีนี่บีพี่เบี้ยกูมีเนี่ยสุดละอริยาปกุฎิเลยที่รู้เป็นมีนาไปเอ็ดที่มีมีนาก็เป็นมเนบูอภิเษกมีเนี่ยส่วนแม่มเนบาหูเดพยากรณ์เนี่ยจะโยสาวุตตะตันสีวีอาปตังอุดิยปยังอีกาหันสีวีตันติโยปัตตาโตอุดิยปยังที่รู้ข้อบาเดอธิบายก็တော့အဖြစ်အပျက်မမြင်ဘဲနဲ့အနှစ်တရာပတ်လို့အသက်ရှိပြီးတော့နေတာတဲ့ဖြစ်ပျက်ကလေးမြင်ပြီးတရက်အသက်ရှင်ရတာကပိုးပြီးတော့မြတ်တယ်မှန်ပါပဲဒီလိုဟောပါတယ်မှန်ပါပါဘာဖြစ်လို့တော့ဆိုတော့ဒီအမြင်ကအမြင်မှန်ကိုမှန်ပါပါအဖြစ်အပျက်ဆိုတာယုတ်ဓမ္မနန္ဓမတို့ရဲ့ဖြစ်တာပြက်တာကိုပြောတာเนาะမှန်ပါပါအဲ့ဒါကိုပြောတယ်ဖြစ်ပျက်မပါသက်တရာနေတာအလကဖြစ်ပြက်မပါသက်တရားနေတာအလကားဟုတ်ကဲ့နော်ဖြစ်ပြက်ကိုမြင်တနေ့ပင်လွန်လင်းထုတ်တဲ့အကျိုးများဖြစ်ပြက်ကိုမြင်တနေ့ပင်လွန်လင်းထုတ်တဲ့အကျိုးများခုနတုန်းကဘုရားစကားကိုဘာသာပြန်တာနော်တထက်သေးပါပဲဖြစ်ပြက်မပါသက်တရားနေတာအလကားဖြစ်ပြက်ကိုမြင်တနေ့ပင်လွန်လင်းထုတ်တဲ့အကျိုးများအဲ့ဒီဖြစ်ပျက်ကလေးမြင်ပြီးတော့တရက်အသက်ရှင်ရတာကဟိုအနှစ်တရာပတ်လို့နေတတ်တဲ့ဘုအကျိုးများတယ်လို့ဆိုတယ်မဟုတ်လားအေးတနေ့မဆူထားပါနဲ့တခဏလေးမြင်လာသည်ပင်မနှဲပါဘူးတဲ့ဆရာတော်ဘုရားကြီးကပြောတာဖြင့်ဖြစ်ပျက်ကလေးကိုတစ်ကြိမ်တစ်ခါမြင်လာတော့မှတဘဝနှစ်ဘဝတော့အပင်မကြဘူးဒီဖြစ်ပျက်ကလေးကတားတယ်အပင်ကြဖို့ရအခြေအနေရောက်လာရင်ဒီဖြစ်ပျက်ကလေးကတားတယ်အပင်မကြဘူးခဏလေးတစ်ဖြုတ်ခဏတစ်ဖြုတ်ကလေးမြင်တာတောင်မှအဲ့လောက်တံပိုးကြည့်တယ်လို့ပြောတယ်မဟုတ်လားမှန်ပါဘူးအင်းမတအားကိုးစရာကောင်းပါတယ်ဘုန်းကြီးတို့ယောဂီတွေအကုန်လုံးမြင်နိုင်တယ်ဒီလိုမြင်နိုင်ဖို့တတ်ခံပါလို့ဒီရောက်လာကြတာမှန်ပါဒီလိုတတ်ခံမရှိတဲ့သူကဒီတရားမျိုးကြီးပဲနာကျင်လိမ့်မလဲမှန်ပါဟင်းတရားကြီးကကောင်းလဲမကောင်းလဲနဲ့အတန်လဲမကောင်းမဲနဲ့အပြောလဲမကောင်းမဲနဲ့ဒီလိုမဟုတ်လားဟောဒီတရားတွေပဲလျှောက်ပြောနေတာတရားသဘောတွေလျှောက်ပြောတာမဟုတ်လားအေးဒီတရားသဘောတွေကိုနာနိုင်တယ်ဆိုတော့အခုနာရှိကြတဲ့အတိုင်းနာနိုင်တယ်ဆိုတော့စိတ်တက်ရှိကြတဲ့အတိုင်းတရားရဖို့ဓာတ်ခံပါကြလို့လာတာရနိုင်ကြတယ်အလုံးပူစီကူကလူတိုင်းပဲရနိုင်ကြတယ်အဲတခုခုလိုးနေမယ်လုံလာဝိရိယလိုးနေသလားညံလိုးနေသလားတတိခွာဖို့လိုးနေသလားအဲ့ဒီဟာလေးတွေဒါချင်းချင်းမှာလူးနေတဲ့ဥစ္စာကိုမလူးအောင်ဖြည့်ပေးအလုံးတရားရကြဖို့ပဲဒီအဲ့လိုပါအလုံးကိုစီကိုငါတရားရကြဖို့ပဲဖြစ်ပြမြင်ရဖို့ပဲเนาะမှန်ပါတယ်ဗျာတကယ်သူကတာသူဖြည့်ပြနေတဲ့ဥစ္စာပဲသူကဖြည့်ပြနေတဲ့ဥစ္စာကိုကမြင်ဖို့မြင်နိုင်တဲ့ဉာဏ်လဲကိုမှာပါတယ်အဲ့ဒီဉာဏ်ပေါ်လာအောင်လုပ်ဖို့အဲ့တမာတိထူထောင်ဖို့ပဲလူတယ်မဟုတ်လားဒါပဲဒါပဲအဲ့လိုဆိုရင်တမာတိထူထောင်ပါဒီအချိန်မှလေဟောတရားခံပါတဲ့ရောက်နေတဲ့အခါအာယုန်တွေဖြောက်လိုက်ပါလောကအာယုန်တွေဖြောက်လိုက်ပါတာယေသမီးစီးပွားရေးအာယုန်တွေဖြောက်လိုက်ပါဒီအချိန်မှကုကျိုးဆန်တယ်ပဲပြောပြောဘာပြောပြောဟောဘသူမှအရေးမဆိုင်ဘူးအကြည့်ခန္ဓာကိုယ်မှာရှိနေတဲ့ယုတ်တမနန္ဒမဖြစ်ပြီးပြတ်တာကိုပဲသိဖို့ဒါပဲအရေးကြီးတယ်ဘသူတွေမှဘာကိစ္စတွေမှအရေးမလုပ်ဘူးဆိုပြီးတော့အာယုန်တွေအကုန်လုံးဖြတ်လိုက်ကြောက်ကြမဲ့တောင်းကြမဲ့ထားလိုက်နော်အဲ့လိုထားလိုက်စမ်းမှာခဏလေးထားရင်အဲ့ဒီထားတဲ့အချိန်ကိုဒီလိုလာမြင်တယ်နော်ခဏလေးတန်ရိုးစင်းတွေဖြတ်လိုက်ရင်ဖြတ်တဲ့အချိန်ကိုပဲမြင်တယ်အဲမပြတ်ဘူးအပြဲတမ်းတွေ့နေတဲ့သူကတော့မမြင်ဘူးဒါကြောင့်မို့ဒီတရားခံမှတဲ့ကြာရင်တော့ဖြတ်လိုက်ပါကြာတဲ့အချိန်တွေ့ချင်းတွေ့ဒီတရားခံမှတဲ့နေနေတဲ့တဏှာကြီးအတွင်းကတော့ဖြတ်လိုက်ဒီခန္ဓာပဲကြည်လိုက်စိုက်ကြည်လိုက်အဲ့လို့ဆိုရင်စိတ်ငြိမ်၍တမာတိတိပါတဲ့